နိုင်ငံတကာရဲ့မြန်မာပြည်ပေါ်ထားတဲ့သဘောထားနဲ့တခါကျွန်တော်ရဲ့ဒီ post အောက်မှာမိခိုးနဲ့လာမေးထားတဲ့အကြောင်းအရာတွေကိုစကားပြေဖြစ်စကားပြောဖြစ်နဲ့ကျွန်တော်ပြန်လည်ဖြေကြားသွားမှာဖြစ်ပါတယ်ပထမဆုံးကျွန်တော်တို့ခွန်အားလေးနဲ့စလိုက်ကြရအောင်ပါကျွန်တော်တို့နိုင်ငံတကာ level ကနေကျွန်တော်တို့စပြီးတော့ကျွန်တော်တင်ပြချင်ပါတယ်ဆိုတော့ပြီးခဲ့တဲ့ရက်ပိုင်းကဒီ American နိုင်ငံအစိုးရရဲ့ Facebook page ပေါ့နော်အမှ Asia Pacific Media Hub မှာသူကကုလသမဂ္ဂဆိုင်ရာ American နိုင်ငံသားအမတ်ကြီးရဲ့ post လေးကိုပြန်တင်ထားပါတယ်အဲ့ဒီ post ကအဓိကအကြောင်းအရာကဘာလဲဆိုတော့သူတို့ကလုံခြုံရေးကောင်စီစီမံသူပြောတာပါငါတို့ဟာမြန်မာစစ်တပ်ရဲ့နောက်တစ်ချိန်ဒေသတွင်မတိမကျိန်ဖြစ်အောင်လှုပ်ဆောင်နေခြင်းတွေအဲ့ဒါတွေကဘာတွေလဲဆိုတော့မညာမတာတပ်ဖြတ်မှုတွေရဲရဲဆက်ဆက်အကြမ်းဖက်ဖြိုခွဲမှုတွေဖိနှိပ်နှိပ်ကွပ်မှုတွေအထူးသဖြင့်ဒီ lockdown ကတ်ယောဂါကြီးဖြစ်နေတဲ့အချိန်မှာလှုပ်ဆောင်နေတဲ့အရာတွေကိုငါတို့ဟာဒါကိုခွင့်မပြုနိုင်ဘူးဆိုပြီးတော့ဒါကိုသူကပြောတော့ဒီနေရာမှာကျွန်တော်တို့အနေနဲ့အဓိကဘာကိုကျွန်တော်အဓိက focus ကိုထားကြတယ်ဆိုတော့သူသုံးသွားတဲ့အသုံးအနှုန်းမှာဒါ American အစိုးရရဲ့ policy ကိုထည့်ဟပ်နေပါတယ်သူကဘာကိုပြောသွားလဲဆိုတော့သူတို့ American အစိုးရအနေနဲ့ကမ္ဘာပြည်သူတွေအနေနဲ့ဒီမြန်မာစစ်အုပ်စုအာဏာယူအကြမ်းဖက်သမားရာဇဝတ်ဂိုင်းသားတွေကြောင့်သူတို့အနေနဲ့ destabilize the region เนาะကျွန်တော်တို့ဒီဒေသကြီးတစ်ခုလုံးမတည်မငြိမ်ဖြစ်မှုကိုလုံးဝမဖြစ်အောင်เนาะဒီလိုဖြစ်အောင်လှုပ်ဆောင်မှုတွေကိုလက်မခံပါဘူးဆိုပြီးတော့ပြောသွားပါတယ်ဒါကအမေရိကန်သမ္မတကြီးကဆက်ပြောပါတယ်ထုတ်ပြန်ကြေညာချက်တွေတည်တတ်နေတော့မြန်မာစစ်တပ်စစ်အာဏာယူအကြမ်းဖက်သမားတွေရဲ့ဒေသတွင်းလုံခြုံရေးကိုချိန်ချောက်နေမှုဟာရပ်တန့်သွားမှာမဟုတ်ဘူးဆိုပြီးတော့ဆိုပါတယ်ဆိုတော့သူသုံးရတဲ့အသုံးအနှုန်းကိုကြည့်မယ်ဆိုရင် threatening the security of the region ဆိုပြီးတော့ပြောပါတယ်ဆိုတော့ဒီအသုံးအနှုန်းတွေကဒါအစိုးရတရက်ကိုစားပြုပြီးတော့ပြောတဲ့ဒီ American တန်မတ်ကြီးလို့ပုံကိုပြောတာကသိပြီးတော့အရေးကြီးပါတယ်တခါ American နိုင်ငံဟာမြန်မာပြည်သူတွေနဲ့အတူရှိတယ်ဒါကြောင့် only the concrete action လက်တွေ့ကြတဲ့လှုပ်ဆောင်မှုတွေသာခိုင်မာပြတ်သားတဲ့လှုပ်ဆောင်မှုတွေသာမြန်မာစစ်တပ်ရဲ့မြန်မာပြည်သူတွေအပေါ်ရက်ဆက်ရုပ်မှာကောက်ချက်ဆင်းလဲမှုတွေနဲ့မြန်မာပြည်မှာဒီမိုကရေစီပြန်လည်ထွန်းကားမှုအတွက်ကိုအထောက်အကူပြုလိမ့်မယ်လှုပ်ဆောင်နိုင်လိမ့်မယ်ဆိုပြီးတော့သူပြောသွားပါတယ်ဆိုတော့ဒါကအမေရိကန်လိုအစိုးရကြီးတရက်ကနိုင်ငံတကာမှာဘောင်ဝင်အောင်အချက်၃ချက်လုံးကိုသူထည့်သွင်းပြောဆိုသွားခြင်းဖြစ်ပါတယ်ပြန်ပြီးတော့ကျွန်တော်တင်ပြပါမယ်မြမအရေးဟာဒေသတွင်မတိမငြိမ်ဖြစ်စေတယ်မြန်မာစစ်တပ်ရဲ့အကြမ်းဖက်သမားတွေကြောင့်နံပါတ်1မြမအရေးဟာဒေသတွင်လုံခြုံရေးကိုချိန်ချောက်နေတယ်မြန်မာစစ်အုပ်စုအကြမ်းဖက်သမားတွေကြောင့်ဒါတွေကိုစက်မဖြစ်အောင်ဆိုရင်လက်တွေ့ကြတဲ့လှုပ်ဆောင်မှုတွေလိုတယ်ဆိုတဲ့အချက်ကြီး၃ချက်ကိုပြောတော့ဆိုတော့ဒါတွေကသူဘာကြောင့်ပြောတယ်လဲစကားလုံးရွေးချက်သုံးလုံးမှုတွေကဘာကြောင့်ပြောတယ်လဲဆိုရင်နိုင်ငံတကာမှာမြန်မာစစ်အုပ်စုအကြမ်းဖက်သမားတွေကိုအရေးယူတဲ့နေရာမှာဒီစကားလုံးသုံးလုံးကအရင်အရေးကြီးပါတယ်ဒေသတွင်းမတည်မငြိမ်ဖြစ်စေမှုနော်ဒေသတွင်းလုံခြုံရေးကိုချိန်ချမှုလက်တွေ့လှုပ်ဆောင်မှုဆိုဒီစကားလုံးသုံးလုံးကတိတ်အရေးကြီးတဲ့အတွက်ထည့်သွင်းပြောဆိုသွားတာဖြစ်တယ်ဒါကြောင့်အမေရိကန်ဥဆောင်တဲ့ကျွန်တော်တို့ရဲ့ဒီမိုကရေစီအင်အားစုတွေရဲ့မြန်မာပြည်အပေါ်မှာဒီမိုကရေစီအရေးပေါ်မှာထောက်ခံမှုတွေဟာတကယ်ကိုအရှိန်အဟုန်နဲ့ဆက်လက်အားကောင်းနေစေဖြစ်တယ်ပုံမူပြီးအားကောင်းနေတယ်ဆိုတာကိုကျွန်တော်အနေနဲ့တင်ပြလိုပါတယ်ဆိုတော့လက်ရှိအမေရိကန်အစိုးရရဲ့ဥဆောင်မှုကိုကြည့်ကြည့်ပါသမ္မတကြီးဂျိုးဘိုင်ဒန်ခေတ်အဆက်ဆက်သမ္မတတွေအားလုံးထက်ကိုသူ့ရဲ့ဥဆောင်မှုကပြတ်သားပါတယ်သူတရုတ်ကနော်အာရှမှာချိန်ချောက်နေမှုကိုပြတ်သားသားမဟာမိတ်တွေနဲ့ပေါင်းပြီးတော့တုတ်ပြန်တယ်မြမပင်လယ်ပြင်နားမှာ Quarks အဖို့နဲ့စေးလေးကျုံတွေလုပ်တယ်ဒါတရုတ်ကိုချိန်ချောက်လိုက်တာဖြစ်တယ်လို့မြန်မာစစ်အုပ်စုကိုလည်းသတိပေးလိုက်တာဖြစ်တယ်
ဒါပြင်ရုရှားကိုလည်းသူကဂယူးမဆိုင်ဘူးဆိုပြီးတော့ရုရှားတန်တမန်တွေကိုသူမောင်းထုတ်တာတွေပါလုပ်တယ်ဆိုတော့ဂျိုးဘိုင်ဒန်ဟာသူလှုပ်ဆောင်เสียရှိတာတွေအကုန်လုံးကိုလက်တွေ့လှုပ်ဆောင်တဲ့လက်တွေ့သမားတစ်ယောက်ဖြစ်တယ်ဆိုတာကိုကျွန်တော်တို့မြင်ရပါတယ်ဒါကြောင့်မလို့ဒါနိုင်ငံတကာ level မှာကျွန်တော်တို့ပြည်သူတွေအတွက်အားကချိန်ဝင်ရှာကအထက်မှာရောက်နေတယ်ပြည်သူတွေဘက်ကနေပြီးတော့နိုင်ငံတကာမှာရှိတဲ့ဒီမိုကရေစီရေးလူ့အခွင့်အရေးကိုလေးစားလိုက်တာတဲ့အစိုးရတွေအကုန်လုံးကရှိနေတယ်ဆိုတာလေးကိုကျွန်တော်တင်ပြလိုပါတယ်ဆက်လက်ပြီးတော့မြန်မာပြည်တွင်းမှာကျွန်တော်တို့ပြည်တွင်းတိုးတက်ပြောင်းလဲမှုဒါကတော့မနေ့ကကျွန်တော်တို့ဒီမိုကရေစီအင်အားစုတွေအတွက်ကို National Unity Government ဆိုတဲ့အစိုးရတရက်ပေါ်ပေါက်လာပါတယ်ဒါဟာကျွန်တော်တို့အနေနဲ့အရင်မဲ့ဝမ်းမြောက်ဝမ်းသာနဲ့ကြိုးဆိုကြပါတယ်ကျွန်တော်လည်းကြိုးဆိုပါတယ်ဒီလိုအစိုးရတရက်ရှိလာခြင်းအဖြစ်အစိုးရတရက်ကတရားဝင်မှုနဲ့အစိုးရတရက်ကဥဆောင်မှုတွေကိုဆက်လက်လှုပ်ဆောင်ပေးသွားနိုင်လိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်မျှော်လင့်ပါတယ်ပြည်သူတွေကလည်းပေါ်ပေါက်လာတဲ့အစိုးရကိုချစ်ကြပါတယ်ကြိုးဆိုကြတယ်ထောက်ခံကြပါတယ်ဒါကလည်းတကယ်ကိုပြည်သူတွေရဲ့စိတ်ထဲကနေလှိုက်လိုက်လဲလဲနဲ့သူတို့တွေအတွက်အားစေးတွေပါသူတို့တွေအားကိုးပါတယ်ယုံကြည်ပါတယ်ဒါကြောင့်မလို့ NUG အစိုးရရဲ့အစွမ်းနဲ့မြမအရေးကိုအောင်မြင်အောင်လုပ်နိုင်လိမ့်မယ်လို့ယုံကြည်မျှော်လင့်ကြပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ဒီမိုကရေစီမှာပြည်သူဟာအမိပြည်သူဟာအဖဖြစ်ပါတယ်ကျွန်တော်တို့အစိုးရတွေအားလုံးဟာဒီမိုကရေစီယဉ်ကျေးမှုမှာဆိုလို့ရှိရင်ပြည်သူရဲ့ကျွန်ဖြစ်ပါတယ်ပြည်သူတွေကသခင်ဖြစ်ပြီးတော့အစိုးရတွေအကုန်လုံးကကျွန်ဖြစ်ပါတယ်ဒါကြောင့်မလို့ပြည်သူတွေကကိုယ့်ရဲ့သားသမီးနဲ့တူတဲ့အစိုးရကိုရှစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဝိုင်းဝန်းပြီးထောက်ခံရမှာဖြစ်ပါတယ်ဒါမှန်ကန်တဲ့လုပ်ရဖြစ်ပါတယ်ကျွန်တော်တို့ထောက်ခံကြတယ်လို့တစ်ဖက်ကလည်းကျွန်တော်တို့ရဲ့ movement ကြီးပုံမူပြီးတော့အားကောင်းမောင်းတဲ့ဆက်လက်ပြီးတော့ဖွံ့ဖြိုးတိုးတက်လာဖို့အောင်မြင်လာဖို့လို့အတွက်ကိုအပြုသဘောဆောင်တဲ့ဝေဖန်ထောက်ပြမှုတွေလည်းလုပ်ရမှာဖြစ်ပါတယ်အစိုးရကမနေ့ကမှပေါ်လာတာဖြစ်ပါတယ်ဘာမှကျွန်တော်တို့ဝေဖန်ထောက်ပြစရာမရှိပါဘူးတော်လို့စေအားကောင်းမောင်းတဲ့ရှေ့ဆက်ပြီးတော့ကျွန်တော်တို့ဥဆောင်သွားနိုင်လိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်သို့တော့ဒီမိုကရေစီယဉ်ကျေးမှုစံနှုန်းတွေအရကျွန်တော်တို့မြန်မာပြည်မှာ Federal Democracy ပြည်ထောင်စုကြီးတကယ်ကိုပေါ်ထွန်းလာဖို့ဒီ movement ကြီးအောင်မြင်ဖို့ဆိုရင်ကျွန်တော်တို့ကိုဥဆောင်တဲ့အစိုးရအဖွဲ့ကိုကျွန်တော်တို့ကချစ်ကြမယ်ချစ်တဲ့အတွက်ကျွန်တော်တို့အပြုသဘောဆောင်တဲ့ဝေဖန်မှုတွေကိုလည်းလိုအပ်လို့ရှိရင်ပြည်သူတွေကလုပ်ကြမှာဖြစ်ပါတယ်ဒါကလည်းဒီမိုကရေစီသဘောတရားအရ check and balance ဖြစ်ပြီးတော့ဒါထောက်ပြဝေဖန်မှုတွေနဲ့ထိန်းကျောင်းပြီးတော့ movement ကြီးကိုအောင်မြင်အောင်သွားဖို့ကအဓိကဖြစ်ပါတယ်တခါဒီလိုလုံးမသာလျင်ကျွန်တော်တို့ရဲ့အစိုးရတွေကလည်းပြည်သူရဲ့အသံတွေကိုကြားမယ်ကြားပြီးတော့ပုံမူပြီးတော့ပြည်သူကိုမျက်မှောက်ပြုတဲ့ပြည်သူအစိုးရနဲ့ဒီမိုကရေစီအခြေခံတွေကိုကျွန်တော်တို့ပုံပေါင်းလှုပ်ဆောင်နိုင်လာမှာဖြစ်ပါတယ်ကျွန်တော်တို့ကမ္ဘာတစ်ဝန်းလုံးကိုကြည့်ကြည့်ပါဘယ်နေရာဘယ်သက်ကဘယ်နိုင်ငံကမဆိုဒီမိုကရေစီအစိုးရကအကုန်လုံးပြည်သူတွေပေါ်မှာအကုန်လုံးသူတို့အနေနဲ့သူတို့ဟာအစိမ်းခံကြုံဖြစ်တယ်ပြည်သူတွေဟာသခင်ဖြစ်တယ်ဆိုတာကိုလက်တွေ့ပြသနေကြတာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ဒီမိုကရေစီຫນွေဥတော်လှန်ရေးကြီးကနေပေါ်ပေါက်လာတဲ့အစိုးရကနေစပြီးနောက်အနာဂတ်ခေတ်အဆက်ဆက်ကျွန်တော်တို့ပေါ်ထွန်းလာမဲ့ Federal Democracy အစိုးရတွေဟာဒီလိုမျိုးကောင်းမွန်တဲ့အခြေခံ foundation ကောင်းတွေကိုပြည်သူတွေကိုချပြသွားပြီးတော့ပြည်သူတွေကလည်းယခုတည်းကနေစပြီးတော့ဒီအလေးချိန်ကောင်းနေတဲ့ဒီမြန်မာပြည်ကြီးဖွံ့ဖြိုးတိုးတက်ဖို့ဆိုတဲ့ဥတီချက်မြန်မာပြည်ကြီးငြိမ်းချမ်းသာယာမှုဆိုတဲ့ရည်ရွယ်ချက်တွေနဲ့ကျွန်တော်တို့လှုပ်ဆောင်သွားကြမှာဖြစ်ပါတယ်ကျွန်တော်တို့ UK တို့ USA တို့ American တို့ England တို့ဆိုတာဒါဒီမိုကရေစီရန်ထွန်းကားတဲ့တိုင်းပြည်တွေဖြစ်ပါတယ်ဒီလိုတိုင်းပြည်တွေမှာတကယ်တိုင်းပြည်ပြည်သူလူထုအကျိုးကိုမျက်မှောက်ပြုဖို့လိုလာတဲ့အခါမှာတခါတရံကြလို့ရှိရင်ပါတီတွင်တူတော်လဲကျွန်တော်တို့ခေါင်းဆောင်တွေဟာရက်တီချက်မတူဘဲနဲ့ကျွန်တော်တို့ယုံကြည်တဲ့ပြည်သူအတွက်အကောင်းဆုံးလုပ်ပေးနိုင်မယ်ဆိုပြီးတော့ယုံကြည်ချက်အပေါ်မှာလှုပ်ဆောင်ကြတာတွေအများကြီးရှိပါတယ်ဥပမာဆိုလို့ရှိရင်မကြသေးပါဘူးကျွန်တော်တို့ဒီ UK နိုင်ငံက European Union ကနေပြီးတော့ထွက်တဲ့အခါမှာအဲ့ဒီချိန်ကအာဏာရပါတီဖြစ်တဲ့ Conservative ကဝန်ကြီးချုပ် David Cameron နဲ့
တို့ conservative party ကပဲအဲ့ဒီအချိန်ကမြို့တော်ဝင်လက်ရှိဝန်ကြီးချုပ် Boris Johnson တို့ဟာသဘောထားကွဲလွဲပြီးတော့တစ်ဖက်စီရက်တည်ခဲ့ကြပါတယ်ဒါတို့ရန်ဖြစ်တာတော့မဟုတ်ပါဘူးသို့တော့ပြည်သူအကျိုးအတွက်နဲ့ရှင်လာပြီဆိုလို့ရှိရင်ပါတီရဲ့အကျိုးကိုနောက်မှထားခဲ့ပြီးတော့ပြည်သူကိုမျက်မှောက်ပြုတဲ့အလေးချစ်ကောင်းတွေလှုပ်ဆောင်ကြတယ်မြန်မာပြည်မှာလည်းဒီလိုမျိုးတွေဖြစ်အောင်လို့ကျွန်တော်တို့လှုပ်ဆောင်သွားနိုင်ကြလိမ့်မယ်လို့ကျွန်တော်အနေနဲ့တော့ယုံကြည်ပါတယ်တခါဆက်လက်ပြီးတော့ကျွန်တော်တို့ခေတ်အဆက်ဆက်မှာကျွန်တော်တို့မြန်မာသမိုင်းကမ္ဘာသမိုင်းမှာပြန်ကြည့်လို့ရှိရင်တော့အဖွဲ့အစည်းတွေဒါမှမဟုတ်လို့ရှိရင်ပါတီတွေလှုပ်ရှားမှုတွေအင်အားတွေကျဆုံးပြီးတော့ပြိုကွဲရတဲ့အကြောင်းရင်းတွေကိုလေ့လာကြည့်တဲ့အခါမှာအခြေခံအကြောင်းအရာကြီး၃ရပ်ကိုသွားတွေ့ရပါတယ်အဲ့ဒါတွေကတော့ခေါင်းဆောင်တွေကအာဏာရှင်ဆန်လာမှုဥပမာဆိုလို့ရှိရင်ဒါဆိုလို့ရှိရင်ဒါကျွန်တော်မဆလာဦးနေဝင်းတို့ပါလို့အာဏာရှင်ပါသူတို့ကတပါတီဆိုတော့ဒါတိတ်တော်လည်းပြောစရာမရှိပါဘူးတကအုပ်စုဖွဲ့အုပ်စည်းလာမှုတွေကျွန်တော်တို့အဖွဲ့အစည်းတွေကြားထဲမှာပါတီတွေကြားထဲမှာအုပ်စုဖွဲ့ပြီးတော့အုပ်စည်းလာမှုတွေရှိရင်လည်းဒါကကြာဆုံးခြင်းကိုဥတီစေပါတယ်တခါပြည်သူကိုလစ်လူရှုလာတဲ့အခါမျိုးတွေမှာလည်းကြာဆုံးတဲ့ဟာတွေရှိပါတယ်ဒါကြောင့်မလို့ကျွန်တော်တို့မြမအရေးမှာလှုပ်ဆောင်ကြတဲ့အဖွဲ့အစည်းအသီးသီးဟာအတိတ်ကသင်ခန်းစာကိုယူပြီးတော့ဒါမျိုးတွေနောက်ထပ်ထပ်မဖြစ်အောင်အတိတ်ကသင်ခန်းစာတွေကိုယူပြီးတော့အကောင်းဆုံးပြည်သူကိုမျက်မှောက်ပြုပြီးတော့ဥဆောင်သွားနိုင်ကြလိမ့်မယ်လို့ကျွန်တော်အနေနဲ့တော့ယုံကြည်မျှော်လင့်ပါတယ်တခါလက်ရှိပြည်သူတွေကကျွန်တော်မေးလာတဲ့မေးခွန်းတွေအများကြီးရှိပါတယ်အဲ့ဒီထဲကဆိုရင်လက်ရှိမြန်မာနိုင်ငံအရေးနဲ့ပတ်သက်ပြီးတော့နိုင်ငံခြားစစ်ရေးအကူအညီမပါဘဲအောင်မြင်နိုင်ပါသလားဆိုတဲ့မေးခွန်းလည်းတစ်ခုပါမယ်ဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးဖြေရမယ်ဆိုရင်နိုင်ငံခြားကအမေရိကန်တို့ကုလသမဂ္ဂတို့သူတို့ကိုယ်တိုင်ဝင်လာမတိုက်လေရပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေကျွန်တော်တို့ဒီမိုကရေစီအင်အားစုတွေပြည်သူတွေကိုလက်နက်ရဲ့နည်းပညာရဲ့ဖြစ်နိုင်ရင်ငွေကြေးရဲ့ပါထောက်ပံ့မယ်ဆိုလို့ရှိရင်နိုင်ကူနိုင်မှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့စစ်အုပ်စုအာဏာယူအကြမ်းဖက်သမားတွေကလက်တဆုပ်စာလူတစုပဲဖြစ်ပါတယ်ကျွန်တော်တို့ပြည်သူတွေကတန်း90ကျော်တန်း60နီးပါးအားလုံးကဒီကောင်တွေကိုစန့်ကျင်နေတာဖြစ်တဲ့အတွက်ပြည်သူပါတဲ့ပြည်သူတော်လှန်ရေးဟာပြင်ပအကူကြီးမပါပဲကျွန်တော်တို့လှုပ်ဆောင်လို့ရပါတယ်တခါဖက်ဒရယ်တပ်မတော်ကြီးဘယ်တော့တည်ထောင်မလဲဒါကလည်းပြည်သူတွေအရင်တည်ကြကြပါတယ်ဒါကိုတော့အခုပေါ်ပေါက်လာတဲ့ NUG အစိုးရကပြည်သူတွေကိုပွင့်လင်းမြင်သာမှုရှိရှိနဲ့ဆက်လက်ပြီးတော့တင်ပြသွားလိမ့်မယ်လို့ကျွန်တော်တို့မျှော်လင့်ယုံကြည်ပါတယ်လက်ရှိလှုပ်ဆောင်နေတဲ့အရာတွေရင်ဆိုင်ရတဲ့စိန်ခေါ်မှုတွေကိုလည်းပြည်သူတွေကိုသိလို့ရတဲ့အကြောင်းအရာတွေကိုပေးသိနိုင်မယ်လို့ကျွန်တော်အနေနဲ့မျှော်လင့်ပါတယ်ဒါကလည်းဒီမိုကရေစီရဲ့စံနှုန်းပါပြည်သူတွေကလည်းသူတို့ရဲ့အားကိုးယုံကြည်တဲ့လူပုဂ္ဂိုလ်ဖြစ်စေအဖွဲ့အစည်းဖြစ်စေဒါတွေကဘာလို့နေတယ်လဲဆိုတဲ့ဟာကိုသူတို့အနေနဲ့သိကျင်ကြတာလေသဘာဝကျပါတယ်တခါပြည်သူတွေ R2B လာမလားလက်နက်ဘယ်တော့ရမလဲဆိုတဲ့မေးခွန်းကလည်းခဏခဏမေးကြပါတယ်ဒါနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်တော့ဒီ R2B ဝင်ဖို့ကိစ္စဖြစ်စေလက်နက်နီးပညာအကူအညီရဖို့ကိစ္စဖြစ်စေအဓိကကတော့ကျွန်တော်တို့အခုပေါ်ပေါက်လာတဲ့ NUG အစိုးရရဲ့လုံနိုင်စွမ်းနဲ့နိုင်ငံတကာရဲ့အခြေအနေပေါ်မူတည်ပါတယ်အဲ့ဒီနှစ်ခုကိုပေါင်းပြီးတော့ပြည်သူကထောက်ခံမှုရှိပြီးသားဖြစ်တဲ့အတွက်ဒီနှစ်ခုကအကျိုးရလဒ်တွေကဓာတ်ရိုက်အချိုးကျပြီးပေါ်ပေါက်လာမှာဖြစ်ပါတယ်တခါပြည်သူတွေကအခုစစ်အုပ်စုအကြမ်းဖက်သမားတွေကိုအယမ်းမဲ့နာကြီးနေပြီစိတ်နာတဲ့မုန်းကြီးတွေရွှရှာတဲ့ဆက်ဆုပ်တယ်ဒါကြောင့်မလို့သူတို့ကဒီကောင်တွေကိုအမြန်ဆုံးဖြုတ်ချပြီးတော့သွေးကြွေးနဲ့ဆက်ချင်နေကြပြီဖြစ်ပါတယ်ဒါတွေပြန်ဖြစ်ဖို့ဆိုရင်ပြည်သူရဲ့ပေါ်ပေါက်လာတဲ့ကျွန်တော်တို့ရဲ့အစိုးရရဲ့နိုင်ငံတကာဖိအားတွေနဲ့လက်တွေ့ပေါင်းဆက်ပြီးတော့မြန်လေးဒရဆက်လှုပ်ဆောင်သွားမယ်ဆိုရင်ဒါအမြန်ဆုံးဖြစ်လာမှာဖြစ်ပါတယ်ဒါကတချို့ပြည်သူတွေကလည်းသူတို့ပြည်သူတွေရဲ့ပတ်စံလေးတွေဗမာအပ်ထားတယ်အခက်အခဲရှိနေတယ်ဒါတွေဘာဖြစ်မလဲဆိုပြီးတော့သိကျင်လာတဲ့အနေအထားတွေရှိပါတယ်ပုဂ္ဂိုလ်လင်းတင်ပြလို့ရှိရင်ကျွန်တော်တို့ဒီစစ်အုပ်စုအကြမ်းဖက်သမားတွေရှိမှာပတ်စံအသစ်ထဲရိုက်ခုတောင်မှစက်ကူမရှိတော့ပါဘူးငွေကြေးရိုက်နေတဲ့စက်ကူမရှိတော့ပါဘူးဒါကကျွန်တော်တို့ money circulation ပေါ့နော်ဒီ notes တွေပတ်စံတွေစက်ကူတွေ
ကျွန်တော်တို့တိုင်းပြည်ထဲမှာလေပတ်နေတာအရန်ကိုနည်းသွားပြီဖြစ်ပါတယ်ဒါအပြင်ဗန်တွေက CDM လို့နိုင်ငံတကာ pressure တွေနဲ့ပေါင်းပြီးတော့စစ်အုပ်စုအကြမ်းဖက်သမားတွေဟာလေပင်အညစ်ခံထားတယ်လို့သူတို့လှုပ်လို့မရတော့ဘူးဒါကြောင့်မလို့ငွေကြေးဆိုင်ရာပြဿနာအကြီးကျယ်ဖြစ်နေပြီဖြစ်ပါတယ်ရှစ်ဘာဖြစ်လာမလဲဆိုတဲ့အခါကျတော့ငွေတန်ဖိုးတွေအကြီးကျယ်ကြမယ်ငွေကြေးဖောင်းပွားမှုအတွေ့အကြုံဖြစ်လာမယ်ဒါတွေဟာအာဏာယူအကြမ်းဖက်သမားစစ်အုပ်စုကြောင့်ဖြစ်ပါတယ်သူတို့ကြောင့်ပဲပြည်သူတွေကအခုအကြက်တဲတွေအခက်အခဲတွေဖြစ်လာတာဖြစ်ပါတယ်ဒီလိုပြည်သူတွေကအကြက်တဲအခက်အခဲတွေဖြစ်လာတဲ့အခါမှာပြည်သူတွေကသူတို့ရဲ့သမုဒ္ဒရာဝမ်းတထွာကိစ္စကိုဖြေရှင်းဖို့လို့အတွက်ဒီကောင်တွေစစ်အုပ်စုရဲ့တနက်ပြောင်းတွေကိုအခုထက်ပိုပြီးတော့ဂယုမဆိုင်ဖ ೇನೆ တော်လန်နဲ့နောက်ထပ်ဒုတိယလိုင်းကြီးကမလွဲမသွေမုတ်ချမကြခင်မှာပေါ်ပေါက်လာပါလိမ့်မယ်ဒါကြီးကလက်ရှိຫນွေဦးတော်လန်ရေးတဲ့ပုံမကြီးမားတဲ့လိုင်းကြီးဖြစ်လာပါလိမ့်မယ်ဒါဟာအစုံသက်တိုက်ပွဲလေးဖြစ်ပါလိမ့်မယ်ဒီအချိန်မှာနောက်ဆုံးဒီတော်လန်ရေးကြီးကဒီအရေးတော်ပုံကြီးကပြည်သူတွေကအောင်ပွဲရပြီးတော့မင်းအောင်လိုင်းနဲ့တကွစစ်အုပ်စုအကြမ်းဖက်သမားတွေကိုကျွန်တော်တို့လမ်းပေါ်မှာဖမ်းဆီးပြီးတော့ကိုယ်တိုင်လက်နဲ့အဆုံးစီရင်ပြီးအဆုံးသတ်တဲ့အပြစ်ပေးမှုတွေအထိရောက်ရှိလာနိုင်တယ်ဆိုတာကိုကျွန်တော်ကြိုတင်ပြီးတော့ခံမှန်းလို့ရပါတယ်တခါဒီ movement ကြီးကိုအောင်မြင်ဖို့အတွက်ဘာတွေလုပ်ဖို့လိုသလဲဆိုပြီးတော့ပြည်သူတွေကမေးလာကြတဲ့မေးခွန်းတွေရှိပါတယ်အဓိကကတော့အခုပေါ်လာတဲ့ကျွန်တော်တို့ NUG အစိုးရအနေနဲ့ဒီ movement ကြီးကိုအောင်မြင်ဖို့လှုပ်ဆောင်စရာအဓိကစိန်ခေါ်စရာကြီး၅ခုရှိနေပါတယ်အဲ့ဒါတွေကတော့နံပါတ်1 CDM ကိုဘလို့ဆက်ပြီးအားကောင်းအောင်ထိန်းမလဲအခု CDM မှာကြုံတွေ့နေရတဲ့ကျွန်တော်တို့စိန်ခေါ်မှုတွေကိုဘလို့ပြန်လဲပြုပြင်ပြင်ဆင်မလဲအဲ့ဒါကအရေးကြီးပါတယ်နံပါတ်2ဆန္ဒပြပွဲတွေမျိုးပြတပိတ်တွေနဲ့ဒီဟာတွေကိုဘလို့အကာအကွယ်ပေးမလဲနံပါတ်3လက်နက်ကိုင်တပ်ဖွဲ့တွေကိုဘလို့ဖွဲ့မလဲဖွဲ့ပြီးသားလက်နက်ကိုင်တပ်ဖွဲ့တွေကိုလက်နက်ရအောင်ဘလို့ကူညီထောက်ပံ့မလဲနံပါတ်4ငွေကြေးတွေကိုဘလို့ရအောင်လုပ်ပြီးဘလို့ခွဲဝေသုံးစွဲမလဲဒီငွေကြေးတွေနဲ့ပတ်သက်ပြီးတော့ပြည်သူတွေကိုဘလို့အသိပေးမလဲနံပါတ်5ပြည်သူတွေရဲ့ຫນွေဦးတော်လှန်ရေးရဲ့နောက်ဆက်တွဲပြည်သူအားလုံးပါဝင်တဲ့လူထုတော်လှန်ရေးကြီးကိုလက်နက်ကင်လမ်းစဉ်နဲ့ဘလို့ဆက်ဆက်မလဲဆိုတဲ့စိန်ခေါ်ချက်ကြီး၅ခုပဲဖြစ်ပါတယ်ဒါတွေကလက်ရှိຫນွေဦးတော်လှန်ရေးကြီးကိုအောင်မြင်အောင်လုပ်ဖို့လို့အတွက်အခုပူပူနွေ့နွေ့ပေါ်ပေါက်လာတဲ့ NUG အစိုးရအနေနဲ့လက်ငင်းဖြည့်ရှင်းရမယ်စိန်ခေါ်မှုတွေပဲဖြစ်ပါတယ်တခါ NUG အစိုးရအနေနဲ့ပြည်တွင်းမှာရှိတဲ့နိုင်ငံရေးအရာတော်၎င်းနိုင်ငံတကာ level မှာတော်၎င်းလင်းလင်းမြန်မြန်အသင်းလိုက်လှုပ်ရှားနိုင်ဖို့လိုပါတယ်အဓိကအနေရတော့နိုင်ငံတကာအစိုးရတွေရဲ့အတိမတ်ပြုမှုနိုင်ငံတွင်းမှာဆိုရင်လေဗမာရောရခိုင်ရောအားလုံးသောတိုင်းသားပေါင်းစုရဲ့အတိမတ်ပြုမှုပူးပေါင်းဆောင်ရွက်မှုဒါတွေအကုန်လုံးကိုလင်းလင်းမြန်မြန်နဲ့ကျွန်တော်တို့ရရှိအောင်ထောက်ခံမှုတွေပုံပုံတိုးလာအောင်လှုပ်ဆောင်နိုင်ဖို့လိုပါတယ်ဒါတွေဖြစ်ဖို့ဆိုလို့ရှိရင်အကုန်လုံးကကျွန်တော်တို့တဦးချင်းအရေးချင်းနဲ့လှုပ်ဆောင်မှုလိုသလိုအသိအဖွဲ့လိုက်ဆက်ဆက်ပြီးတော့အကောင်းဆုံးလှုပ်ရှားသွားနိုင်လိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်မျှော်လင့်ပါတယ်ဒီလိုလှုပ်ဆောင်ခြင်းအဖြစ်နဲ့ movement ကြီးကပို့ပြီးတော့ဥဆောင်မှုကိုစီစီလုံးလုံးချစ်ချစ်လဲလဲနဲ့ပုံပို့ပြီးတော့ဥဆောင်မှုပေးနိုင်မှာဖြစ်ပါတယ်ဒီလိုဥဆောင်မှုပေးနိုင်မှသာလေလက်ရှိຫນွေဦးတော်လာရေးမှာလိုအပ်နေတဲ့လေဟာနယ်ကြီးဥဆောင်မှုလေဟာနယ်ကြီးကိုပြန်ဖြည့်နိုင်မှာဖြစ်ပါတယ်ဒီလိုလုပ်တဲ့နေရာမှာကျွန်တော်တို့အချိန်ဆွဲလို့မရပါဘူးတွန့်နေလို့မရပါဘူးကျွန်တော်တို့တွေးဝေလို့မရပါဘူးကျွန်တော်တို့ပါဝင်တဲ့လူတွေအကုန်လုံးနဲ့ပါဝင်မှုလက်တွဲဖို့ဖိတ်ခေါ်ဖို့လိုသလိုအကုန်လုံးကိုရေရေဝုန်းဝုန်းနဲ့တတိရှိရှိနဲ့ကျွန်တော်တို့ရှေ့မှာစစ်အုပ်စုပြုတ်ကျရေးတဲ့ဘာမှရေးကြည့်တာမရှိတဲ့အတွက်ဒါကိုကျွန်တော်တို့အားလုံးကလှုပ်ဆောင်သွားနိုင်ဖို့အရမ်းပဲအရေးကြီးပါတယ်စိန်ခေါ်မှုတစ်ခုကြုံလာတိုင်းဒီစိန်ခေါ်မှုတွေကအများနဲ့ရှိနေမှာပဲဖြစ်တဲ့အတွက်ဒါကိုဘလို့ဖြစ်အောင်မြင်အောင်ကျော်လွှားမလဲဆိုတဲ့ solution focus အဖြေရအောင်ရှာတဲ့လှုပ်ရှားမှုတွေကိုကျွန်တော်တို့လှုပ်ဆောင်သွားကြမှာဖြစ်ပါတယ်ကျွန်တော်တို့မြန်မာပြည်အနေထားနဲ့ကြည့်မယ်ဆိုရင်
မြန်မာပြည်ကအိမ်ကြီးချင်းကောင်းတွေမရှိဘူးဆိုပြီးတော့ပြည်သူတွေကယုံကြည်ကြပါတယ်ဒါကြောင့်မလို့ဘလို့ပဲကျွန်တော်တို့နဲ့အိမ်ကြီးချင်းကောင်းရှိသည်ဖြစ်စေမရှိသည်ဖြစ်စေဒီလက်ရှိနေတဲ့အိမ်ကြီးချင်းတွေနဲ့ကျွန်တော်တို့ဘလို့မျိုးဆွေးနွေးမှုတွေလုပ်မလဲကိုယ့်ဘက်ကိုပါလာအောင်ထောက်ခံမှုတွေရအောင်လုပ်မလဲဆိုတာကိုပြည်သူအရောက်ချင်းစီရောပြည်သူအစိုးရတွေရောကျွန်တော်တို့စဉ်းစားပြီးတော့ဝိုင်းဝန်းလှုပ်ဆောင်သွားမှာဖြစ်ပါတယ်ကျွန်တော်တို့ဖေဖော်ဝါရီလ1ရက်နေ့ကနေစခဲ့တဲ့ဒီຫນွေဦးတော်လှန်ရေးကြီးဟာယနေ့မှဆိုလို့ရှိရင်ရပ်ပေါင်း86ရက်ထိရှိလာပြီဖြစ်ပါတယ်ဒါကြောင့်မလို့ဒီစစ်အုပ်စုအကြမ်းဖက်သမားတွေလည်းတနေ့ထက်တနေ့ပုံမိုပြီးတော့သူတို့အခက်အခဲတွေဖြစ်လာပါတယ်ဒီလိုမျိုးကျွန်တော်တို့ပြည်သူတွေရဲ့တတ်တိတွေသွေးတွေအသက်တွေနဲ့ရင်းခဲ့တယ်ကျွန်တော်တို့ပြည်သူတော်လှန်ရေးကြီးမြန်အောင်မြင်ဖို့လို့အတွက်နိုင်ငံတကာကပုံမိုပြီးဖိအားပေးလာဖို့အတွက်ကကျွန်တော်တို့ပြည်သူတွေဆက်လက်ပြီးတော့လှိုင်းလုံးကြီးတွေပမာမူဘတ်ဘောင်းစုံကိုကျွန်တော်တို့စင့်ကဲကျွန်တော်တို့လှုပ်ဆောင်သွားကြမှာဖြစ်ပါတယ်ဒီလိုလှုပ်ဆောင်တဲ့နေရာမှာလည်းကျွန်တော်တို့ရှင်သန်ခြင်းအရေးကြီးပါတယ်မိမိတို့ကျွန်တော်တို့ပြည်သူအရောက်ချင်းစီတိုင်းကအကုတ်ကိုအသက်ရှင်သန်အောင်လုပ်ရမှာဖြစ်တယ်လို့ရန်သူတွေကိုလည်းကျွန်တော်တို့ရတဲ့နည်းနဲ့ခြေမုံတုတ်တင်သွားမှာဖြစ်ပါတယ်ကျွန်တော်တို့နောက်ကျွန်တော်တို့လက်ရှိຫນွေဦးတော်လှန်ရေးကျွန်တော်တို့လက်ရှိမြန်မာပြည်အရေးမှာတကယ်လက်တွေ့လိုအပ်နေတဲ့လှုပ်ဆောင်မှုတစ်ခုကတော့စစ်ရေးနဲ့မြို့ပြပျောက်ကြားတွေကာကွယ်ရေးတပ်ဖွဲ့ဝင်တွေကိုဆက်ဆက်မှုဖြစ်ပါတယ်ကျွန်တော်တို့မြန်မာပြည်အနေနဲ့ရရမှာမြို့ပြကျွန်တော်တို့ကာကွယ်ရေးတပ်ဖွဲ့တွေရှိပါတယ်ပြည်သူတွေတို့ဘာသူတို့ဖွဲ့စည်းထားကြတာပါမြို့ပြပျောက်ကြားတွေရှိပါတယ်ပြည်သူတွေတို့ဘာသူတို့ဖွဲ့စည်းထားကြတာပါကျွန်တော်လည်းဆက်သွယ်ပြောဆိုလှုပ်ဆောင်နေတယ်အများကြီးရှိပါတယ်ဒီလိုပြည်သူတွေကိုယ့်ဘာကိုဖွဲ့စည်းထားတဲ့မြို့ပြကာကွယ်ရေးတပ်ဖွဲ့တွေမြို့ပြမြေအောက်လှုပ်ရှားမှုတွေကိုကျွန်တော်တို့လက်ရှိပေါ်လာတဲ့ NUG အစိုးရအနေနဲ့ဘယ်လိုမျိုးထောက်ပံ့မှုတွေပေးနိုင်မလဲစိတ်ဓာတ်ရေးအရာငွေကြေးအရာလက်နက်ပိုင်းဆိုင်ရာအရာတော်လှန်ရေးကဒီဘက်ကလက်နက်ကိုင်လမ်းစဉ်နဲ့ဘယ်လိုဆက်ဆက်မလဲဆိုတာကကျွန်တော်တို့စိတ်ခေါ်မှုလည်းတည့်ရဖြစ်ပါတယ်ဒါတွေကိုကျွန်တော်တို့ဆက်ဆက်ပေးနိုင်လို့ရှိရင်လက်ရှိကျွန်တော်တို့ရဲ့မြန်မာຫນွေဦးတော်လှန်ရေးကြီးကပုံမိုပြီးတော့အရှိန်ဟုန်ကောင်းနဲ့အားလက်ရှိကိုဆက်ရွေ့သွားမှာဖြစ်ပါတယ်အရေးတော်ပုံကြီးအောင်မြင်စေရန်အတွက်ပြည်သူတွေအနေနဲ့လက်တွေ့လှုပ်ဆောင်မယ့်အရာတွေကတော့ကျွန်တော်တို့အနစ်ချုပ်ပြီးပြောရမယ်ဆိုလို့ရှိရင်ဒီစစ်တဘုံအုပ်စုအကြမ်းဖက်သမားတွေဒီကောင်တွေပြည်သူကိုခိုင်းတာမှန်သမျှမလုပ်ပါနဲ့သူတို့မလုပ်စေချင်တာမှန်သမျှပြည်သူကလုပ်ရမှာဖြစ်ပါတယ်ဒါကပြည်သူတွေရဲ့ CDM မှာပြည်သူတွေရဲ့အာဏာဖီဆန်ရေးလုပ်ငန်းစဉ်မှာဒါတွေကိုပေါ်ဆောင်တဲ့နေရာမှာကျွန်တော်တို့ဝန်ထမ်းတွေရဲ့ CDM ကိုကျွန်တော်တို့ support လုပ်ပေးရမယ်နံပါတ်1 generation Z တွေကိုကျွန်တော်တို့ support တွေများလုပ်ပေးရမယ် generation Z တွေ support ဆိုတဲ့နေရာမှာအခုလက်ရှိမျိုးပြပျောက်ကြားတွေမြေအောက်ဒေါ်လာရေးသမားတွေမျိုးပြကာကွယ်ရေးတပ်ဖွဲ့တွေက generation Z တွေနဲ့အဓိကဖွဲ့စည်းထားတာဖြစ်ပါတယ်နံပါတ်3ရက်ကျေးအုပ်ချုပ်ရေးမှုတွေရက်ရွာဒေသတွေမှာလုံးဝဖွဲ့စည်းလို့မရအောင်ခန့်အပ်လို့မရအောင်ကျွန်တော်တို့နီးပေါင်းစုံနဲ့ရှင်းပြရမှာဖြစ်ပါတယ်ဥပမာရက်ွက်ရုံးတွေဒါတွေကိုရှင်းပြရမှာဖြစ်ပါတယ်တခါဒလန်တွေကိုကျွန်တော်တို့ရှင်းထုတ်ပြရမှာဖြစ်ပါတယ်ဒလန်တွေကကျွန်တော်တို့ရဲ့တော်လှန်ရေးကြီးကိုချိန်ချောက်နေတဲ့အနိကဆုံးအနေပေးနေတဲ့လူသက်ကောင်တွေဖြစ်ပါတယ်တခါကျွန်တော်တို့ပြည်သူအရောက်ချင်းစီကစစ်ပညာတွေသင်ကြားကြဖို့လိုပါတယ်ဒီလိုသင်ယူခြင်းနဲ့ပြည်သူအရောက်ချင်းစီတိုင်းလဲကျွန်တော်ဖိတ်ခေါ်နေပါတယ်ကျွန်တော်ကိုဆက်သွယ်လို့ရပါတယ်ကျွန်တော်ပြန်လဲပြီးတော့ချိတ်ဆက်ပေးပါမယ်တခါငွေကြေးကျွန်တော်တို့ဒေါ်လာရေးလောက်တာကျွန်တော်တို့စစ်တိုက်တာပတ်စံလိုပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒေါ်လာရေးကြီးအောင်မြင်ဖို့လို့အတွက်ကျွန်တော်တို့အစိုးရအဖွဲ့ကိုဖြစ်စေနောက်ဒေါ်လာရေးလုပ်နေတဲ့ပြည်သူတွေကိုဖြစ်စေငွေကြေးအဖြစ်စိတ်ဓာတ်အဖြစ်ဝိုင်းဝန်းပြီးတော့ရတဲ့နေရာကနေပြီးတော့ဝိုင်းဝန်းထောက်ပံ့ပေးကြဖို့လိုပါတယ်နောက်ဆုံးနဲ့အရေးကြီးဆုံးအချက်ကတော့ကိုယ်တိုင်လုပ်ဖို့ပါဝင်ဖို့ကအရေးကြီးဆုံးအချက်ဖြစ်ပါတယ်ဆိုတာကိုကျွန်တော်တင်ပြလိုပါတယ်ကျွန်တော်တို့ပြည်သူတွေနော် Facebook Messenger ကနေပြီးတော့အချင်းချင်း message ကို sharing လုပ်တဲ့ပြည်သူတွေအဆင့်ကနေပြီးတော့ကိုယ်တိုင်သတင်းကိုဖန်တီးတဲ့တနည်းအားဖြင့်ကိုယ့်ကြောင့်သတင်းဖြစ်လာတဲ့ပြည်သူတွေအများကြီးဖြစ်လာဖို့လိုပါတယ်လက်ခုပ်တီးသူအဖြစ်ကနေပြီးတော့လက်ယုံစံတန်းသူတွေဖြစ်လာဖို့လိုပါတယ်
အားပေးသူအဖြစ်ကနေပြီးတော့အားကိုးရသူပြည်သူတွေဖြစ်လာဖို့လိုပါတယ်ဒီလိုမျိုးမှသာလေကျွန်တော်တို့ရဲ့ movement ကြီးကပုံမူပြီးတော့အရှိအဟုန်ကောင်းကောင်းနဲ့အင်အားတွေပိုရှိပြီးတော့အစုံသက်တိုက်ပွဲကိုအင်အားကောင်းကောင်းနဲ့ကျွန်တော်တို့တိုက်ပွဲဝင်နိုင်မှာဖြစ်ပါတယ်ဒါကြောင့်တပီလုံးကျွန်တော်တို့စစ်ပညာတွေကိုရသလောက်ဆန္ဒရှိတဲ့သူတွေသင်ကြပါဒီကျွန်တော်တို့စစ်ပညာတွေတက်ထားတဲ့လက်နက်ကိုင်တိုက်ပွဲနဲ့ကျွန်တော်တို့မျိုးပြပျောက်ကြားမြောက်တော်လည်းရင်းနဲ့ပေါင်းဆက်ပြီးတော့မကြခင်မှာမင်းအွန်လိုင်းစစ်ခွေးအာနာယူအကြမ်းဖက်သမားတွေရာဇဝတ်ဂိုင်းသားတွေကိုဖျောက်ချနိုင်မဲ့အချိန်ကမလွဲမသွေရောက်တော့မှာဖြစ်တယ်ဆိုတာကိုကျွန်တော်အနေနဲ့တင်ပြလိုပါတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ကိုဆက်သွယ်လာတဲ့ပြည်သူအယောက်ချင်းစီတိုင်းကိုကျွန်တော်နေ့စဉ်ပြန်လည်ဆက်သွယ်နေပါတယ်နေ့စဉ်ပြည်သူပေါင်းရာနဲ့ချီပြီးကျွန်တော်ဆက်သွယ်စကားပြောနေပါတယ်ကျွန်တော်နဲ့ဆက်သွယ်လာတဲ့တချို့တွေဆိုလို့ရှိရင်လည်းကျွန်တော်တို့စကားပြောပြတဲ့အတွက်ရှေ့ဆက်ပြီးတော့ကျွန်တော်တို့ဘာလုပ်ရမလဲဆိုတာကိုမြန်မာပြည်အနေနဲ့ရဲ့မှာကျွန်တော်တို့ကွန်ရက်တွေချိတ်ဆက်ထားပြီးဖြစ်ပါတယ်ဒါကြောင့်မလို့မြန်မာပြည်ရဲ့မှာရှိတဲ့မြန်မာနိုင်ငံလုံးဆိုင်ရာပြည်သူအချုပ်အခြာအာဏာကွန်ရက်ကပြည်သူတွေလည်းကျွန်တော်ကိုလာရောက်ပြီးတော့ဆက်သွယ်ပါကျွန်တော်တို့ဆက်လက်ပြီးတော့ရှေ့လုပ်ငန်းစဉ်တွေကိုကျွန်တော်တို့ဆက်လက်ပြီးတော့တဦးချင်းဆက်လက်တိုင်ပင်ဆွေးနွေးသွားဖို့ရှိပါတယ်ဒီနေရာမှာကျွန်တော်တို့ဒီ movement ကြီးကမုတ်ချမတွေ့အောင်မြင်ရမယ်ဆိုတဲ့အချက်ကိုကျွန်တော်ဒီနေရာမှာတင်ပြပါမယ်ဘာကြောင့်လဲကျွန်တော်နေ့စဉ်စကားတွေပြောတယ်ပြည်သူတွေနဲ့နေ့စဉ်စကားပြောတဲ့အခါမှာအဲ့ဒီပြည်သူတွေရှိရခွန်အားတွေကျွန်တော်ရှိကိုပြန်လည်ပြီးစီးဆင်းလာတယ်ကျွန်တော်ပြောပြပါမယ်ကျွန်တော်တင်ပြပါမယ်ကျွန်တော်နဲ့စကားပြောတဲ့လူငယ်လေးတွေသူတို့ရဲ့တိုင်းပြည်နဲ့လူမျိုးအပေါ် Federal Democracy ကြီးအပေါ်ကိုအားလုံးအခုအသက်ဆုံးရှုံးခဲ့ရတဲ့ပြည်သူတွေရဲ့အပေါ်ကိုပြန်လည်ပြီးတော့ပေးဆက်ခြင်းနဲ့စိတ်တွေကိုဂျိုးစွန့်အနစ်နာခံတဲ့စိတ်တွေဒီအရာတွေကိုကျွန်တော်ကြည့်ရခြင်းနဲ့ကျွန်တော်မှာခွန်အားတွေအများကြီးတစ်ဖက်အရန်ရပါတယ်မျိုးဆက်တွေအသက်20ကျော်30ကျော်40ကျော်ကနေ50 60အထိကိုပါပါတယ်သူတို့တွေအကုန်လုံးကကျွန်တော်ကျမတို့အရောက်ချင်းစီတိုင်းပြီးဘဒုရဲ့ဖိအားကြောင့်မှမဟုတ်ဘူးကျွန်တော်တို့စစ်ပညာတွေသိမယ်ကျွန်တော်တို့လက်နက်တွေကိုင်းမယ်ကျွန်တော်တို့ကိုလက်နက်အားကိုးနဲ့ဗိုလ်ချနေတဲ့ဒီစစ်အာဏာယူကိုပြုတ်ကျအောင်ဖြုတ်ချမယ်ဟေ့ဆိုတဲ့ဆုံးဖြတ်ချက်နဲ့ဆက်တော်လာတဲ့ခါမှာဒီမူပန်ကြီးကလုံးဝမလွဲမသွေအောင်မြင်မယ်ဆိုတာကိုကျွန်တော်ပြည်သူတွေကိုတရေစကားပါလို့ပါတယ်ဒါအပြင်ဒီချက်ပို့ပြီးတော့ခွန်အားတက်เสียရတယ်ရှိပါသေးတယ်ကျွန်တော်နဲ့ဆက်သွယ်ပြောဆိုပြီးတော့လုတ်ကင်လာတဲ့လူငယ်တွေဟာမြန်မာပြည်တွင်းတစ်ခုတည်းမဟုတ်ပါဘူးတကဘာလုံးမှာရှိတဲ့လူငယ်တွေပြည်သူတွေဖြစ်ပါတယ်ထိုင်းမလေးရှားစင်ကာပူတခါအာရှဘက်မှာဆိုကိုရီးယားဂျပန်ဥရောပမှာဆိုလို့ရှိရင်အင်္ဂလန်ဂျာမနီပြင်သစ်အပါပဲအမေရိကန်မှာရှိတဲ့ပြည်သူတွေပါလူငယ်မျိုးဆက်သစ်တွေပါအခုလေလက်မှတ်ဝယ်ပြီးတော့စစ်ပညာကိုသွားသင်ဖို့တချို့တွေလည်းလက်ရှိသွားပြီးတော့သင်နေကြပြီဖြစ်ပါတယ်ဒါတွေကကျွန်တော်တို့ဘယ်နေရာရောက်ကျွန်တော်တို့ရဲ့နှလုံးသားတွေကအမြဲတမ်းနီးစပ်နေတယ်ကျွန်တော်တို့ဒီတသားတည်းဖြစ်တယ်လက်တွေ့လှုပ်ဆောင်နေကြတယ်ဆိုတာကိုပြည်သူတွေကိုကျွန်တော်သတင်းစကားပေးချင်ပါတယ်ဒီလိုမျိုးလှုပ်ဆောင်နေတာစေကနမ်းမဟုတ်ပါဘူးပြည်တွင်းကလူငယ်တွေအခုစစ်ပညာကိုသင်ပြီးတော့တကယ်ကိုလက်နက်ကင်ဖို့လို့အတွက်စိတ်ဆုံးဖြတ်ပြီးလုပ်ရရာနဲ့ထောင်နဲ့ရှိတော့ပြည်သူတွေဖြစ်ပါတယ်သူတို့မှလက်ရှိနောက်ဆုံးလိုအပ်တာကတော့လက်နက်ပဲကြံပါတော့တယ်ဒီတနက်ရဖို့ကလည်းကျွန်တော်ယုံကြည်ပါတယ်အခု NUG အစိုးရကပေါ်ထွန်းလာပြီးဒီအစိုးရရဲ့လှုပ်ဆောင်နိုင်မှုလုတ်ကင်နိုင်မှုအရေးချင်းအစွမ်းစားတွေနဲ့နိုင်ငံတကာရဲ့ထောက်ပံ့မှုတွေနဲ့ပြည်သူအယောက်ချင်းစီအတွက်ကိုလက်နက်တွေတနက်တွေရအောင်လုပ်ပေးနိုင်လိမ့်မယ်ပြည်တွင်းကိုလည်းလက်နက်တွေကိုရအောင်ပို့ပေးနိုင်လိမ့်မယ်လို့ကျွန်တော်ယုံကြည်မျှော်လင့်ပါတယ်ဘာကြောင့်လဲဆိုတော့ပြည်တွင်းကိုလက်နက်ပို့တယ်ဆိုတာလွယ်ကူတဲ့ကိစ္စမဟုတ်ပါဘူးခက်ခဲပါတယ်ဒီလိုခက်ခဲတဲ့အရာတစ်ခုကိုအောင်မြင်အောင်လုပ်နိုင်ခြင်းဟာအရေးကြီးဖြစ်ပါတယ်ကောင်းမွန်သောခေါင်းဆောင်မှုဖြစ်ပါတယ်ကျွန်တော်တို့ရဲ့ပြည်သူအစိုးရ NUG အစိုးရကဒါတွေကိုလည်းရှေ့ဆက်ပြီးတော့ငါတို့ဒီအားကိုးလောက်တဲ့အစိုးရဖြစ်တယ်ဆိုတာလက်တွေ့ပြနိုင်လိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်အစ္စရေးနိုင်ငံထူထောင်တဲ့အချိန်ကကြည့်ပါသူတို့ပါလက်စတိုင်းဒေသကိုလက်နက်တွေခိုးသွင်းတဲ့အချိန်မှာနိုင်ငံတကာကသူတို့ကိုဖိအားပေးပြီးတော့ဘလို့မှမဖြစ်နိုင်ဘူးဆိုတဲ့အနေအထားကိုဖြစ်အောင်လှုပ်ဆောင်ခဲ့ကြတာဖြစ်ပါတယ်ယောက်ျားမိန်းမတက်ကြီးရွယ်ကိုခလေးလူကြီးမကျက်အားလုံးပူပေါင်းပြီးတော့
get Dolagi Sade Chima, a night in Daima, Yakwa Daijuarema, Landetri, send that shit out. Eddie Chinga is the rate counts on me. Looks down and get it, Taragari, she gave it. Let's see General counts on me. And UG Soya, General Agore Soya, to rotate Tare counts on me, Shimelu to Yungi Bare. Jabye, Pidure Gustavijo, the Rezaga Pejama. Alaga Palesoro. Generation XYZ, Ninjuni Dabe Pepare. Generation Z got Seminary Tembo. Look at what they are. Any Chema. Turogo, Quimbudaga, Turo Miva. Generation Y in Pepare. The choice of Jonone Vedure, the choice of Jonone Gile Neneva. Jonone, Turone, Kuran, Mibarine, a poor party, General Zagabio. Zagabio Regima, Mibari, Kurenga. Di Jola Yeji a Joku, Mibidure, Tadami, Yeniku, Sipianari Tembo, Nangando a twat, Federal Democracy Ye Joku, Lulu Lalane, Lopido, Abi Kunirao, Chichi Api, General Lechi, Federal Democracy Tola Yeji, Nuevu Tola Yega, Mokchamatri, Almima Pipare, so General Diniagani, Tempiano. Salabido, General Guna, Tempiaget the way, General R2P Suraga. Direct time on the look, you had a case of Hopa. Pidurega, Lashi, no some Yashina, Lashi, lonely, the same me to say, General Pombo Lavare. Tipoma Mudibion, Nangaraga, Ardubiga, Ladi Jissy, Maladi Jissy, General Chisabio, Alwega, Ladagan Yao, low name, Chipare. Tilo Lopo, Piduye, General Yapa, Quasidia, a Soya, Diana Lanaga, Quadi, a colon Puba Uyo, General Losam Jama, Chipare. Dadam low. Let's see, Pidure Shagani Bio, Mama, Yati Bio, why won't Bio, that boy when he jare, Diana Nigo, Lanakai, Podi, Jesu Tene, Amyajile, go you wonder bare, General, Fadre Pida Zujigo, T. Town Jare, come on, the Gabu, Simman, Senejiku, Nababiman, Naugache Dilo, and I do a Japan body, Bedoma, and I'm Yao, General, Love South one, I lay me, General Yonji, your liver. Dear is up your. General, what Bidure, to the beer, what Galani, which on a time and pick all over, Bidure Bagani, ye, woman you go. Booba Bow with Bijaba, Usa Bijaba, Jaguar with Bijaba, which are not in the Diani, pick all over, Dadamlo General Diana Bidure, go low, General Saint Jadri, Piesen Haba, Jama on Nijaba, General Shinda on Nijaba, Shinda Jenga, Shepare, General Bidure, Shimbo Dubai. General so the Jagwebu, Majagema, Sinojamet to be Chimare. General Shemavali, General Diandu, Sit Osu, and yet the Chimonama, Chimare. Dadamlo, Pidure Golo, General Almimujia, Malometry, and Isomu, Yalabi, Chimare. No, say Joby Jomo, Joe Bobilo, Pisetaba, Jagwebo General, Latri, Pidue, Soya, Diana, Diana Lanaka, Japori, Puba, Losam, Guadamasway. Majagema, General Pidure, a battery, Pesakaya, Pidure. Next set, Nimpangini, Caniare, Pidure. Daya Yabole, Seguda Machine, Pidure. They then chalk and hard, Pidure. Lashi, Matea, Pansy Chonogyo, Caniare, Pidure. Yamabima, Sitcho Seneco, Ah Camilo, Jay Dog, Sanchez, Pidure. Alo, Didure, Alo Gabu, General. Tui drip Yasanayame, Tui Jugu Ya on Same, Me Outline Sit Osugo, General, Yopia Nani Boma, Ya on Hansibio, General Latrine, Dicongo Pidure Edra, the Yamia Damu, Pialabio, Hosang Jama, Chete, General Losang Jame, Al Mimbuga, Latagan Yangi Bisorago, General, Temjano Vale, Dadamlo, General, Natal Nesati, Nue U a hero, Pidu a hero. Moksha Amyama Chiparina. Jesus de Mare.